ဒုတိယကမ္ဘာစစ်တိုက်ပွဲဝင်အသက်69နှစ်အရွယ်ရှိတဲ့စစ်ပြန်ကြီးတယောက်ကျမကြီးဝန်ထမ်းတွေကိုကူညီဖို့လူဝေတွေလိုက်ရှာလိုက်တာမှာမယုံနိုင်စရာအမေရိကန်ဒေါ်လာတန်းချီရရှိသွားခဲ့ပါတယ်။လန်ဒန်မြို့ကဟင်နီရစ်ဝါပေးပို့တဲ့တရင်ကိုပြောပြပါမယ်။စစ်ပြန်ကြီးကပ္ပတိန်တွန်မိုးတယောက်ကျမကြီးဝန်ထမ်းတွေကိုကူညီဖို့ပရဟိတအလူဝေရှာတော့ကဒေါ်လာ1,000,000လောက်သာရည်မှန်းခဲ့တာပါ။ကျမရဲ့ဝန်ထမ်းတွေကိုအကူအညီပေးခြင်းနဲ့သူစံတာကိုဖြည့်ဆည်းပေးဖို့အလှူငွေထည့်ဝင်ကြပါသူကတော့အသက်တရာမပြည့်ပြီးအိမ်ကိုအပတ်တရာပြည့်အောင်လမ်းလျှောက်ပြပါမယ်လို့ကတိပေးခဲ့ပါတယ်ပေးထားတဲ့ကတိအတိုင်းအပတ်တရာပြည့်ချိန်မှာတော့ American Dollar 16တန်းကောက်ခံနိုင်တယ်လို့အလှူငွေတွေကလည်းဝင်လာမစဲတသေးသေးရှိနေတော့ပါဒါမယုံနိုင်စရာပါလို့စစ်ပြန်ကြီးကပြောပါတယ် It's unbelievable that people would be so kind to give that source of money to the national health ဒါလောက်များတဲ့ငွေကိုကျမကြီးဝန်ထမ်းတွေအတွက်လူတွေလူကြတာမယုံနိုင်စရာပါပဲကျွန်တော်ကဒါကိုဆက်လုပ်ပေးတဲ့လူဖြစ်ခြင်းဖြစ်မှာပေါ့ကျွန်တော်အပေါ်သူတို့ကောင်းခဲ့တာကိုကျေးဇူးတုံ့ပြန်ဖို့တတ်တတ်နဲ့လှုပ်လိုက်တာပါအဲကိုပတ်လျှောက်တဲ့အပိုင်ရေတရားပြည့်ချိန်မှာတော့ကွန်ပျူတာဖွဲ့ကသူ့ကိုဝိုင်းရံကွန်ပျူပါတယ်။စစ်ပြန်ကြီးကပ္ပတိန်မိုးဟာ DAV 30ရဲ့နေမှာအသက်တရာတင်းတင်းပြေးပါပါ။သူကင်ဆာရောဂါဖြစ်တုန်းကနဲ့တင်းမဆုံရိုးကြိုးတော့ကဂရုတစိုက်ရှိခဲ့တဲ့ကျမရဲ့ဝန်ထမ်းတွေကိုကျေးဇူးဆက်ချင်တာကြောင့်အခုလိုအလူငွေရှာခဲ့တာပါ။သူရတဲ့အလူငွေတွေကိုချက်ချင်းပဲလွှဲပြောင်းပြီးတော့မှလို့ဗြိတိန်ကျန်းမာရေးဝန်ထမ်းများပရဟိတအဖွဲ့ကပြောပါတယ် It's going straight to the front line of the NHS the staff အခုကယောဂါကိုရှေ့တန်းကတိုက်ကြည့်တဲ့သူတွေစီတိုက်ရိုက်ပို့ပြီးမှာပါဗြိတိန်ကျန်းမာရေးဝန်ကြီးကတော့တနိုင်ငံလုံးကိုပြောတဲ့သူရဲ့ဘေကွန်ထဲမှာ Captain Tom you're an inspiration to us all and we thank you Captain Tom ခမားဟာလူတွေရဲ့စိတ်ကိုနိုးထလာအောင်လှုပ်ဆော်ပေးနေသူပါကျွန်တော်တို့အားလုံးခမားကိုကျေးဇူးတင်ရမှာပါလို့ပြောသွားခဲ့တာပါဒုတိယကမ္ဘာစစ်တုန်းကစစ်ပြန်ကြီးကပ္ပတိန်မိုးဟာအိန္ဒိယနဲ့မြန်မာစစ်မြေပြင်မှာတိုက်ပွဲဝင်ခဲ့သူပါအခုတော့တခြားဗြိတိန်နိုင်ငံသားတွေလိုပဲအိမ်ထဲခြေချုပ်မိနေပါတယ်အရာရာကိုကြော်လွားနိုင်ဖို့သူပေးတဲ့အကြံကတော့အကောင်းမြင်ဝါဒပဲဖြစ်ပါတယ် The thing is remember tomorrow is a good day တတိချာချာမှတ်ထားကြမနေ့ပြန်စကောင်းတဲ့နေ့ဖြစ်လာမှာပါမနေ့ပြန်ကဒီနေ့ထက်ပိုကောင်းတယ်ဆိုတာခင်ဗျားတို့ရှာတွေ့နိုင်ပါပါလို့ပြောသွားပါတယ်လူတွေရဲ့စိတ်ကိုလှုပ်ထလာအောင်လုပ်ပြီးနေသူတယောက်ရဲ့ပညာရှိစကားတစ်ခုဖြစ်ပါတယ်သူကောက်လို့ရတဲ့အလူငွေကလူအသက်ပေါင်းများစွာကိုကတ်တင်ပေးနိုင်မှာဖြစ်တယ်လို့သူကိုယ်တိုင်ကလည်းလူတူးချင်းစီဟာသူမတူထူးခြားတာကိုလုံပြနိုင်တဲ့အကြောင်းသက်တည်ပြခဲ့တာပဲဖြစ်ပါတယ်ခင်ဗျကျွန်တော်ရဲမထုံပါ